ကောင်းဆွဲဆိုတာဟာပါလဲမြမလော်ကီပညာမှာကောင်းဆွဲဆိုတာကိုအမျိုးမျိုးအဖုံဖုံအတိပ္ပယ်ဖွင့်ပါတယ်ထူးသဖြင့်နှလောကမှာပူသုံးဆွဲပါတယ်နဂရော်တွေတော်တော်ရိုးရှင်းပါတယ်တောင်ပြုံးညီနောင်ဆက်သားတဲ့နဂရော်ဆိုရင်သူ့ကောင်းဆွဲကမင်းညီနောင်ပေါ့ဗျာမနေ့လေးဆက်သားတဲ့နဂရော်ဆိုရင်သူ့ကောင်းဆွဲကမနေ့လေးပေါ့ဗျာဒါပေမဲ့တချို့နဂရော်တွေရဲ့ကောင်းဆွဲကတသက်ပြစတန်နေတဲ့နဂ
Gansuan sude wahara bega nadle suyen. Mier haloga ga sare piwame bia. Mier har zima twezade miyaji shide. Ari twezade go shizongane chain ne swebi. Shunya de sakango gansuan lukore. Ari gansuan mounet sadamaya bema akudia bare. Tugura gantain lukore bia. Gantain ya tawenga yatashima tazi shin uo suyare. Kade pian chabia alam wuyen yare. Dina wai lunga lady do tijame matemabu. Ari kawari ga. ကျွန်တော်တို့ငယ်ကခေါ်ခဲ့တဲ့အခေါ်အဝေးပါပြောချင်တာကတော့ဗျာခေါင်းဆွဲဆိုတာနောက်တွဲတွေကိုလိုရခီးရအောင်ရှေ့ဆုံးကနေရုံရတဲ့စက္ကန့်ပါပဲမြမလောကီပညာမှာခေါင်းဆွဲရှိတယ်လို့ခေါင်းဆွဲပါတယ်လို့သူ့ခေါင်းဆွဲကဘသူသူ့ခေါင်းဆွဲကဘယ်နှငါခေါင်းဆွဲကဘလို့အဲ့ဒီလိုပြောတတ်ကြတယ်ဗျာပရောကကုသခါမှာလဲခေါင်းဆွဲတွေပါလာတဲ့တဲ့ဒါဆိုရင်လောကီပညာရှုထောင့်ကကြည့်ရင်ခေါင်း
อุบมาပြောရရင်ဗျာလူတယောက်ရဲ့အဆောင်ကိုစစ်ဆေးကြည့်တော့ငကားဖြစ်နေတယ်ဆိုပါတော့အဲ့ဒီတော့အဲ့ဒီငကားအဆောင်ရဲ့တာဝန်ရာကိုဆောင်ရှောက်တဲ့လူကိုဘေးကနေခင်အောင်ကာကွယ်မယ်အတိုက်ပြုတ်ကိုဖယ်ရှားမယ်သူ့မနိုင်တော့ရင်သူ့ခေါင်းဆွဲကိုခေါ်မယ်ဒါဆိုရင်သူ့ခေါင်းဆွဲဟာငကားမဲ့တော့ဖြစ်ရင်ဖြစ်မယ်မဟုတ်ရင်ဘောကောက်တွေနှမျိုးလည်းဖြစ်မယ်ဒါမျိုးကိုခေါင်းဆ
ตัวเองเนี่ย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 เ
bare, mahoy boabje de tea to kaya bare, tajong pe boguma, mening chabane, pe boguma so gabane, go de cane gunida, gonsuma. Pioin obia, consulate in the Niaga parted the chim shibu. Turoke sana to low miani daba, yejike sadima, pawn at the day. Consul bogurin in a sanya kamazidi, she debia, to goji running in rabe quare. Turone the sign to go tea, turuga, sasatim cambubia. Proga kude ka gonzo wunaye, kuda de siaga ta nayame. Baja wunales rasisiame. Chino, tucho yaro. Gonzo riga siago amkanta babu. Esse piode. Siago siamanti de liza jare. Truma piozia shida tanza shima. Gonzo wundere. Turugo a chom shiba coin lemajabuya. Our landamari need a gonzo sura, nepialuwe. Yan ago jare. A daikari lo ye. Gonzo nago. Puzo pada vitayare. Tauro, not her name, tabi, piochimane. Nasin be the dread cheese wabia.